အားလုံးပဲမင်္ဂလာပါခင်ဗျာမြမ TV YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်း ਨੇ စိတ်လီနုပညာရှင်သတင်းလေးးကတော့ပရိသတ်ကြီးများအတွက်အပျော်ကြီးလို့ဘူးစိတ်ကူးမရှိကြအောင်ဝေဖန်နေတဲ့သူတွေကိုတည်းပြောလာတဲ့အဆိုတော်ရေသနာမိုင်းရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ ပရိဒဒိယဆိုတော့ယသနာမိုင်ကရောချုံမင်လာတဲ့တံပါတော့တဲ့တဲ့တို့ပရိဒတ်များကိုဆွေးဆောင်ထားပြီးတည်တည်ချင်းကောင်းများသောကိုအကောင်းဆုံးဖော်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိဒတ်များရဲ့အပေးမှုကိုတစ်ခနေ့ခိုင်မာပြည့်ဝရရှိထားတဲ့ဆိုတော့ကောင်းတယောက်ပဲဖြစ်ပါတယ်။အဆိုရောယသနာမိုင်ကမိရဲ့ကြူရောင်လေးဆိုပြီးတော့သူမရဲ့လူမှုကွန်ရက်စာမျက်နှာထမှာရေးသားဖော်ပြထားပါတယ်ခင်ဗျာ။ခုတစ်ခါမှဆိုရင်ဆိုတော့ယသနာမိုင်ကအပျော်ကြီးလို့ဆိုကိုမရှိပါဘူး။ဆိုပြီးအမိုက်စားတပုန်လေးကိုချပြလာတာပါခင်ဗျာ။